2022ခုနှစ်အောက်တိုဘာလ16ရက်နေ့တွင်ကြာရောက်ပြီးကမ္ဘာစံနှယ်ရေးကဏ္ဍအထိမ်းအမှတ်ဖြင့်စာဖတ်ပိုင်းကိုယနေ့မောင်းလွဲ3နာရီကပြန်ချိုင်းနှင့်ပြည်သူ့ဆိုင်ရာဦးစီးဌာနနောက်ပိုင်းခရိုင်ဗဟန်လူထုခြေပဘူဌာန Community Center တွင်ကျင်းပပြုလုပ်ခဲ့ပါသည်စာဖတ်ပိုင်းတွင်ပြန်ကြရင်မြစ်ဆဆိုင်ဦးစီးဌာနနောက်ပိုင်းခရိုင်ဦးစီးမှုကစာဖတ်ပိုင်းပြုလုပ်ခြင်းရည်ရွယ်ချက်ကိုရှင်းလင်းပြောကြားခဲ့ပါသည်။ထို့နောက်စာရေးဆရာမအညွန့်ညွန့်ကလောကစာရေးဆရာမဒေါခင်ဆန်းဦးမဟာဝိဇ္ဇာရေးသားထားတဲ့ဂဏဝင်များစာအုပ်များထဲမှာကမ္ဘာစားနပ်ရိက္ခာနည်းအကြောင်းအရာများထဲကိုစာဖတ်ပိုင်းကိုဆွေးနွေးခဲ့ရာကမ္ဘာစားနပ်အရိက္ခာနည်းဖြစ်ပေါ်လာပုံနှင့်ရည်ရွယ်ချက်များတတလောကကြီးတည်မြဲနိုင်ရေးအတွက်တစ်ပင်များအစဉ်စိုက်ပျိုးထိန်းသိမ်းသွားကြစေရမည်စသည့်အကြောင်းအရာများကိုယခုလိုဆွေးနွေးခဲ့ပါသည်။စားစရာတွေမှာစားနိုင်ရိတ်ခါအဖြစ်ဆင်မဘာလို့တွေ့ပြီးတင်ပြထားလဲဆိုရင်ဒီစားနိုင်ရိတ်ခါတွေပုံပုံထုတ်လုပ်နိုင်ဖို့အတွက်မြေဩဇာနေရာဒေသကောင်းအောင်လုပ်ရှိတယ်။အဲ့ဒီမြေဩဇာတွေဟာတော့နည်းနည်းပြင်းပြီးဖြစ်စေနိုင်တဲ့ပင်ပန်းမှာချုံရယ်အဲ့ဒါအပြည့်ရှိရဲ့သဘောဝရည်မြတော်တာလို့အတည်းဆိုတဲ့ကြောင့်ရေးထားတာပါအဲ့တော့ဒီစာနာရေးခံပြည့်စုံပြီးတော့မှဟိုစမ်းတော့နေတာနဲ့မဖြစ်ဘူးရည်မြတော်တာရှိမှရည်မြတော်တာရှိမှသူတို့တွေကတပင်တွေကတိုက်ခတ်တာလေလေကိုကရှုထိုးလိုက်တဲ့အပြန်လန်းအကျိုးပြုနေတဲ့အတွက်တပင်တွေဖြစ်တယ်တခါကိုစားဖို့တောက်ဖို့အတွက်စာအတော့တင်းနေတယ်ဒီရေမြေတောတောင်ကတပင်တွေကရတာဖြစ်တယ်အဲ့တော့တပင်တွေပတ်ပြီးလေရေမြေတောတောင်ကိုအာလုံးထင်းသိမ်းစောက်ရှောက်ပြီးပို့ဆိုပြီးရေးသားခဲ့တာဟုတ်ပါတယ်နောက်ကဒီရေမြေတောတောင်တွေကသဘောဝရာသီဥပေးတဲ့ပစ္စည်းတဲ့ရေရှမ်းလိုပဲဖြစ်ဖြစ်မိုးကြီးလိုပဲဖြစ်ဖြစ်နော်စစ်မေးရေးရပတ်ခဲ့ပုံပဲဖြစ်ဖြစ်နော်နောက်ကရောမကြည့်တဲ့သူတွေတပည့်တွေခုတ်ပြတ်ခုတ်ထစ်မတရားရောင်းချအဲ့ဒါကြောင့်လေဒီသဘောဝတပည့်တွေဟာပျက်စီးဆုံးရှုံးစေတာများပါတယ်ဟုတ်ပါဘူးဟာအစင်းသားလာတဲ့ဆိုင်သူတို့စိုးနေပိုးနေတာဘာဖြစ်လို့လဲစာနာရိတ်ခါမပြည့်စုံအဲ့တော့စာနာရိတ်ခါပြည့်စုံမလို့လုံးကြဒုတိယအဖြစ်လည်းလုပ်လို့ရဒုတိယနိုင်ငံတွေလည်းလုပ်လို့ရနိုင်ငံပေါင်းစုံရှိတဲ့နိုင်ငံပေါင်းစုံကစာနာရိတ်ခါစုဆောင်ပြီးတော့လိုအပ်တဲ့တိုင်းကိုပတ်ဖို့ပေးပြီးနော်ပို့ပေးပြီးနော်အဲ့တော့ကိုစီကဒီထွက်သမီးဆန်းနိုင်ရခိုင်ကိုတို့လည်းချမ်းသူတို့လည်းပေးအဲ့လိုလုပ်တဲ့အခွင့်အရေးကြီးလူတွေဆိုတာကိုနိုင်ငံအသီးသီးကသိလာသူနောက်စာဖတ်ပိုင်းကိုတက်ရောက်လာကြတော့စာပေချစ်မြတ်နုသူများအနေနဲ့အပြန်အလှန်ဆွေးနွေးခဲ့ကြပါတယ်။ရန်ကုန်နောက်ပိုင်းခရိုင်ဗဟန်လူထုခြေပဘူဌာန Community Center တွင်ပြည်သူများအသိပညာတိုးပွားရရှိစေအတွက်ဟောပြောပွဲများတော်ရှုများစာဖတ်ပိုင်းများပြပွဲပြိုင်ပွဲများသင်တန်းများကိုစစ်စစ်မပြတ်ဆောင်ရွက်ပေးလျက်ရှိပါသည်။